ဒီနည်းလေးမေးထားတာကဒီအပေါစီဆေးမတုတ်ခင်မှာကျွန်တော်ကရိုလာပေါ့နော်ဒီတိတ်ကပ်ပြီးတော့ကျွန်တော်ပြန်ခွာထားတာပေါ့ကျွန်တော်ဘာလို့အဲ့လိုလုပ်ရလဲဆိုတော့ဒီအပေါစီဆိုတဲ့ဆေးအမျိုးအစားဆေးကအရင်ပြင်းတယ်ပူတယ်နောက်ပြီးတော့ဟာရနာဆေးဖြစ်တဲ့အတွက်ဆေးက6တွေ့ခြင်းဟာညံတယ်ပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကရိုလာမှာရှိတဲ့ဒီရိုးလာဖြစ်တဲ့အတွက်ကျွန်တော်တို့ရိုလာမှာရှိတဲ့အမွှေးတွေကိုကျွန်တော်တို့ပြောင်းလို့ပြီးတော့တိတ်နဲ့ကပ်ပြီးတော့ကျွန်တော်တို့ကအမွှေးတွေပြောင်းအောင်ပြန်ခွာပေးရပါတယ်ဆိုတော့ဒီရိုးလာမဟုတ်ဘဲနဲ့ဒီအပေါစီကထုတ်ထားတဲ့အပေါစီဆေးအတွက်တည်တံ့သုံးတဲ့ရိုလာရရှိပါတယ်ဒါ surprise ရိုလာတို့ဖုန်းရိုလာနိုင်လိုရာတို့သုံးပြီးရင်တော့ပို့ပြီးတော့အဆင်ပြေပါတယ်ဗျ